Good job. This is Dr. Jack Ibarro, MIT University Ma, CEO of the Board, Assistant General Manager of MIT, when I'm not on the board, JSO2, JSO2. In the Canada, to the road MIT University, the Machi now, when in the Canada, MIT University Go, MIT International Business Academy, the Tong Sangakunema, Sadi Tongamido, Akuso in, Limit the Namu, Tolongan Chibare. Limit of the Nanjama, where I come out of the bomb, lead out my other woman, where to win a game Chibare. MIT University Go, Django, Mandine, Nibido Yarin. ผลิตที่ตะเกงน้องประชาธิปไตยมาเลยอาชาโตมีสิมาเลยท่านนั้นผลิตออกมาเลยဖြစ်ပါတယ်ကျွန်တော်တို့ MIT University နေဖြင့်ပြည်ရင်းမှလူငယ်လူငယ်များလုပ်ငန်းရှင်များတွေရည်ရွယ်နိုင်ငံတကာမှာတရားကြတာနေတယ်မန်နေဂျ်မန့်တင်နန်းတွေလုပ်ငန်းတွေလက်တွေ့တုံ့ချပါတာရဲ့ဆိုင်ရာတင်နန်းများအပြင်မဟာဝိဒ်ပါတာရဲ့များစီမံခံလုပ်မှုဆိုင်ရာဒေါက်တာဘွဲ့များ စားပြီးတော့တင်နန်းများကိုနိုင်ငံတော်မှာရှိတဲ့ပညာရေးပစ္စည်းများ၊ယူနီဘာစီများနဲ့ချိတ်ဆက်ပြီးတင်ကြားမှုထားပြည့်စုံရှိပါတယ်။ညီမတို့မယ်ကတော့ဆုတဲ့ထုံးမှာညီမဒီ MIP မှာဒီပေါ့နော်အဲလုပ်ငန်းခွင့်ကိုဝင်လိုက်တဲ့ချိန်မှာပဲဒီဆရာရဲ့တင်ပြတင်ကြားတာတွေကိုပြန်ပြီးတော့ဟိုပေါ့နော်နားထောင်နေတဲ့အော်ဒီတင်တဲ့တက်တာတော့အဆင်ပြေပါလားဆိုပြီးတော့အဲညီမတို့တွေ့နေပေါ့နော်အခုလည်းညီမတို့ခုဟိုဘယ်လိုပြရမလဲအဲလုပ်ငန်းခွင့်မှာဝင်နေရတော့ကြာပြီပေါ့နော်တင်တဲ့ပြီးသွားတော့ဟုတ်